မန္တလေးနေပယ်ဆောင်ကစီးပွားရေးလုပ်ကိုင်သူတွေကျင့်လဲရဒေသတစ်ခုပါကုံသွေးကဏ္ဍအတွက်အချက်ချကြတဲ့နေရာဖြစ်ပြီးစီးပွားရေးလုပ်ကိုင်ဖို့အခွင့်အလမ်းကောင်းတွေရှိနေတယ်ဆိုပေမဲ့မန္တလေးဒေသခံစီးပွားရေးလုပ်ကိုင်သူတွေမှာဒီအခွင့်အလမ်းတွေကိုအမိလိုက်နိုင်ဖို့စိန်ခေါ်စရာတွေကတစ်ဖက်မှာရှိနေပါသေးတယ်အခုတော့မန္တလေးမြို့ကိုဘန်နာရေးစနစ်နဲ့ဈေးကွက်စီးပွားရေးလမ်းကြောင်းပေါ်မှာဆွဲခေါ်နိုင်ဖို့အပြေရှားလာနေကြပါပြီမဇိမသတင်းတော်ကိုအောင်သူရတင်ပြထားတဲ့မန္တလေးမြို့ကစီးပွားရေးသတင်းမှာဒီအကြောင်းတွေကိုရှုစားရမှာဖြစ်ပါတယ်ရှင်မန္တလေးသူ့ရဲ့နေရာတိုင်းမှာတော့အတိတ်နဲ့မျက်မှောက်ခေရဲ့ပေါင်းဆက်မှုတွေကအထင်ရှားကိုရှိနေတော့မှမင်းနေပြီးတော့ဖြစ်ခဲ့တဲ့မန္တလေးကသူ့ရဲ့အမှုပညာတန်ဖိုးကိုအခိုင်အမာပြသနေတယ်လို့တစ်ဖက်မှာကလည်းစီးပွားရှာသူတွေအတွက်ကြက်စားရဒေတာလည်းဖြစ်နေပြန်ပါတယ်ဒီမှာဆိုရင်အစဉ်လာရှိတဲ့မိသားစုစီးပွားရေးလုပ်ငန်းတွေရှိနေတော့မယ်လို့ပြောပြသွားတာပါဗျာတဆက်ထဲမှာကဒီစီးပွားရေးလုပ်ငန်းတွေဘိုးဘီကြီးထွားဖို့နဲ့ရှင်ပြိုင်နိုင်တဲ့ဈေးကွက်ဖြစ်လာဖို့ကြတော့ရှင်းစွဲမျိုးဖလာလုပ်ငန်းတွေမှာငွေရေးကြေးရေးကခက်ခဲနေတယ်လို့ဒါကလုပ်ငန်းအသစ်တွေကိုစိန်ခေါ်နေတယ်လို့သူကစပြောပြသွားပါတယ်ဘာကြောင့်မန္တလေးမြို့ဟာဘန္နာကြီးအပိုင်းမှာအချက်ချာကျလာဖို့လိုအပ်နေတယ်လဲဆိုတာကိုမန္တလေးကစီးပွားရေးလုပ်ငန်းရှင်တွေအဖွဲ့အစည်းတချို့ကမေးခွန်းထုတ်ကြည့်နေကြတာပါမန္တလေးကစီးပွားရေးလုပ်ငန်းတွေမှာတည်င်းအချက်လက်အားနည်းနေတာတွေပူးပေါင်းလှုပ်ဆောင်ဖို့ဆိုတာကလည်းတိုင်းရင်းသားလုပ်ငန်းရှင်တွေကြားထဲမှာမတွင်ကျဲသေးတာတွေကအပြေထုတ်သွားဖို့လိုအပ်နေပြီလို့ဆွေးနွေးသွားကြပါတယ်။ Mandalay has always been central of all ပြည်ရင်းနဲ့ဒေသရင်းနိုင်ငံတွေကကုန်စည်စီးစင်မှုတွေဟာမန္တလေးဒေသမှာအရေးပါလာနေပြီးစီးပွားရေးကတိုးတက်ဖြစ်ထွန်းလာမယ့်အပေါ်မှာငွေရေးကြေးရေးအပိုင်းကိုရှုမြင်သုံးသပ်ဖို့ဗန်နာကြီးစနစ်တွေနဲ့အထောက်ပံ့ပေးနိုင်ဖို့ဆိုတာကအရေးကြီးလာနေပြီလို့မန္တလေးအပီပီဆိုင်ယာကော်ပိုရေးရှင်းလီမိတက်အုပ်ချုပ်မှုဒါရိုက်တာကပြောပြသွားပါတယ် We believe that we can make our Mandalay a better place in terms of doing businesses and trades ကျွန်တော်မန္တလေးကလည်းကျွန်တော်ရဲ့အားသာချက်ကနေရာဖြစ်တယ်နေရာဖြစ်တဲ့တကြောင်မို့လို့ရေးကြီးတိုင်းသားလုပ်ငန်းရှင်တခုဖြစ်သူဒီအမျိုးသားကမန္တလေးကစီးပွားရေးလုပ်ငန်းတွေအနေနဲ့မြို့ဖလာနဲ့တနိုင်စီးပွားရေးလုပ်ငန်းတွေမှာနိုင်ငံတကာနဲ့ပူးပေါင်းလှုပ်ဆောင်ခွင့်တွေရှိလာပြီဆိုပေမဲ့ဒီလုပ်ငန်းတွေထဲမှာလုပ်ငန်းဖွဲ့စည်းပုံအပြင်ကိန်းဂဏန်းအချက်လက်တွေကိုကြိုတင်ပြင်ဆင်ထားတာတွေကမရှိသေးဘူးလို့ပြောပြလာပါတယ်။ဒီအတွက်ဗန်နာကြီးစနစ်တွေကအချက်ကျကျဖြစ်လာဖို့လိုအပ်လာပြီလို့ဆက်ပြီးပြောပြထားပါတယ်။လက်ရှိမန္တလေးမြို့ဒေသခံစီးပွားရေးလုပ်ငန်းရှင်တွေကတရုတ်စီးပွားရေးလုပ်ကိုင်သူတွေနဲ့ပဲပူးပြီးအလုပ်ဖြစ်နေတာဖြစ်ပြီးနိုင်ငံတကာနဲ့ချိတ်ဆက်ဖို့ကခက်ခဲနေသေးတယ်လို့တွေးဆုံထားတဲ့ဒေသခံတွေကမှတ်ချက်ပေးကြပါတယ်။မြန်မာနိုင်ငံကတခြားဒေသတွေလိုပဲမန္တလေးစီးပွားရေးလုပ်ငန်းတွေကငွေကြေးလိုအပ်ချက်တွေကြားရက်ကပဲရုန်းကန်နေရတဲ့အခြေအနေမှာအသက်ဝင်လာတော့မဲ့ကြောက်ဖြူအထူးစီးပွားရေးဇုံနဲ့နီးကပ်ရာအာဆီယံစီးပွားရေးအတိုင်းဝန်းကနေကုန်သွယ်မှုတွေရဲ့ဗဟုချက်မှဖြစ်လာနိုင်မဲ့မန္တလေးမြို့ကတိုင်းဒေသလုပ်ငန်းရှင်တွေအနေနဲ့လက်ဦးမှုရနိုင်ပါမလားဆိုတာကစိတ်ဝင်စားဖို့အကောင်းနေပါတယ်ခင်ဗျာ